စံချိန်ကြိုးပြက်ခဲ့ရတဲ့ Manchester United အသင်းနဲ့ပတ်သက်ပြီးတင်ဆက်ပေးခြင်းပါတယ်။နီပြမော်ရီညိုရဲ့လက်ထက်မှာခြေစွမ်းပိုင်းအရကျွန်တော်တို့အကောင်းဆုံးပုံစံမရရှိပေမဲ့ပေါ့နော်။ဒီညနေကစားဟန်နဲ့ယက်တီနေတဲ့ Manchester United အသင်းကတော့ပွဲစဉ်36ဖြစ်ကစားခဲ့တယ်။ Arsenal အသင်းနဲ့ကျွန်တော်တို့ပွဲစဉ်မှာရှုံးပွဲကြုံတွေ့ပြီးတော့25ပွဲဆက်ရှုံးပွဲမရှိတဲ့စံချိန်တစ်ခုကကြိုးပြက်ခဲ့ရပြီလည်းဖြစ်ပါတယ်။Manchester United အသင်းကတော့2016အောက်တိုဘာလ23ရက်နေ့ Premier League ပွဲစဉ်ကိုဖြစ်ကစားခဲ့တဲ့အချက်စီးနဲ့အဝေးခွင့်ပွဲစဉ်မှာလေးဂိုးဂူမရှိဖြင့်ရှုံးနေခဲ့ပြီးနောက်ပိုင်းမှာတော့ကစားခဲ့တဲ့ဒါပွဲစဉ်25ပွဲမှာရှုံးမဲမရှိခဲ့တာလည်းဖြစ်ပါတယ်။ Man U အသင်းကတော့ Chelsea ကိုဂိုးပြတ်ရှုံးနေခဲ့တဲ့ပွဲစဉ်နောက်ပိုင်းဒါကစားခဲ့တဲ့ပွဲစဉ်25ပွဲမှာ13ပွဲအနိုင်ရရှိခဲ့ပြီးတော့12ပွဲသာဒါတည်ရလက်ထွက်ပေါ်ခဲ့တယ်။ဒါရှုံးမဲမရှိဒါစံချိန်လည်းရရှိခဲ့တာလည်းဖြစ်ပါမယ်။ဒါပေမဲ့လည်းဒါပွဲစဉ်36ဖြစ်ကစားခဲ့တဲ့ Arsenal အသင်းနဲ့အဝေးခွင့်ပွဲစဉ်မှာတော့ရှုံးမဲကြုံတွေ့ခဲ့ရပြီးတော့25ပွဲဆက်ရှုံးမဲမရှိခဲ့တဲ့စံချိန်တစ်ခုကရပ်တန့်သွားခဲ့ပါတယ်။ Europa League Semi-final ဒုတိယကြော့ပွဲစဉ်ဖြစ်ကစားဖို့ရှိနေတဲ့ဒါ Man U အသင်းရပေါ့ Arsenal အသင်းနဲ့ပွဲစဉ်မှာအဓိကကစားမှချို့ကိုအဲ့ပွဲစဉ်မှာဒါပွဲထက်အစင်းမှာချက်လိုက်ခဲ့တယ်။ဒါ Champions League ဝင်ခွင့်အတွက်အမားခံလို့မရတဲ့ Arsenal အသင်းကတော့အိမ်ကွင်းမှာအဓိကကစားသမားအစုံလင်ကိုအသုံးပြုခဲ့ပြီးတော့ဂိုးရနိုင်တဲ့အခွင့်အရေးတွေကိုမန်ယူအသင်းထက်ကိုပို့ပြီးတော့ရရှိခဲ့တာလည်းဖြစ်ပါတယ်။ဒါအစင်းနဲ့အသင်းနေနဲ့အိမ်ကွင်းမှာကွင်းလည်လူရှာကတိုက်စစ်မှုဝက်ဘတ်တိုရဲ့တွင်းဂိုးတွေနဲ့နှစ်ဂိုးကိုမရှိနိုင်နိုင်ရရှိခဲ့တယ်။အစင်းနဲ့အသင်းကိုရှုံးနေခဲ့တဲ့မန်ယူအသင်းကတော့ချန်ပီယံလိဝင်ခွင့်အတွက်ဖိအားဝင်ခဲ့ရတာဖြစ်ပြီးတော့လက်ကျန်ပွဲစဉ်၃ပွဲဖြစ်တဲ့တောနာစပါဒါဆောက်တန်တန်ခရစ်စတယ်ပဲလေးတို့နဲ့ကျွန်တော်တို့ပွဲစဉ်မှာရလက်ကောင်းရယူနိုင်မှုပုံမအားထုတ်ရတော့မှာလည်းဖြစ်ပါတယ်။ဒါမှလည်းမန်ယူအသင်းအနေနဲ့ကတော့ချန်ပီယံလိဂ်ဝင်ခွင့်အတွက်အခြားသောမျှော်လင့်ချက်တစ်ခုရှိနေပြီးတော့ယူရိုပါလိပြိုင်ပွဲမှာပူဆွဲနိုင်ခဲ့မယ်ဆိုရင်တော့ချန်ပီယံလိဂ်ပြိုင်ပွဲကိုတိုက်ရိုက်ဝင်ခွင့်ရရှိသွားမှာလည်းဖြစ်ပါတယ်။ဒါမှမန်ယူအသင်းကတော့ယူရိုပါလိပြိုင်ပွဲရဲ့ semi-final အဆင့်ပထမအကြော့ပွဲစဉ်မှာတော့ဆက်တာဗီကိုအသင်းကိုအနိုင်ရရှိခဲ့တာကြောင့်ဘလူးပဲတက်ရောက်နိုင်မှုနှိစက်နေပါတယ်။မန်ယူအသင်းဒါအနိုင်ရရှိခဲ့တဲ့အာဆင်နယ်အသင်းဟာချန်ပီယံလိဂ်ဝင်ခွင့်ကိုပြန်လည်မျှော်လင့်နိုင်မယ့်အခြေအနေကိုရောက်ရှိနေခဲ့တယ်။ဒါမန်ယူအသင်းကိုအနိုင်ရရှိခဲ့တဲ့ပွဲစဉ်မှာတော့အာဆင်နယ်နီးပြအာဆင်ဝင်ကအနေနဲ့မန်တော့အာဆင်ဝင်ကနေပေါ့နော်မန်ယူနီးပြမော်ရီညိုတို့ကပရီးမီးယားလိဂ်ပြိုင်ပွဲမှာအနိုင်မရရှိဘူးတဲ့အစဉ်လာမှတ်တမ်းတစ်ခုကိုရှင်းပြနိုင်ခဲ့တာလည်းဖြစ်ပါတယ်။မန်ယူအသင်းကပေါ့မေလ17ရက်နေ့မှာယူရိုပါလိဂ်စမီဖိုင်နယ်ဒုတိယအကြော့ပွဲစဉ်ဖြစ်ဆက်တာဗီကိုအသင်းနဲ့ရှင်းပိုင်ကစားမှာဖြစ်ပြီးတော့ဒါမေလ14ရက်နေ့မှာတော့လန်ဒန်ကလပ်အသင်းတစ်သစ်ဖြစ်တဲ့ဒါစပါအသင်းနဲ့ရှင်းပိုင်ကစားသွားမှာလည်းဖြစ်ပါခင်ဗျ။ဟုတ်ကဲ့ပါအခုဒါပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့တဲ့တင်ကတော့25ပွဲဆက်ရှုံးမဲမရှိစံချိန်ကြိုးပြက်ခဲ့ရတဲ့ Manchester United အသင်းနဲ့ပတ်သက်ပြီးတင်ဆက်ပေးခဲ့တာ